ဒုတိယကျွေးမကျွန်တော်တို့အားဒုတိယကျွေးမစောင့်ခြင်းပေးသူကမိသားကြီးဆုံးခမောဦးဖြစ်၏ကျွန်တော်တို့သားများရဲ့တွင်အရက်ပူဆုံးဖြစ်၍ငါးဘီလေးလက်မှမတင်နေငါးဘီဆယ်လက်မှကျော်သူညီခမောင်စုအတွက်ရုပ်ရှင်မင်းသားယွင်ကျွန်တော်ရေးပြလိုက်သောစာကိုမန္တလေးရုပ်ရှင်ဦးကျော်မင်းအားပြသူဖြစ်၏ရုပ်ဤကကျွန်တော်သား၄ယောက်ထဲတွင်မျက်နှာအနေထားနှင့်အသားရည်အချောဆုံးဖြစ်၏ကိုလုံးကိုပေါက်လဲကြစ်လက်မာကျော်၍အချိုးစားကကရာတီကပတ်ပြာရထားသူပဲရင်းနိုင်မိတ်ဆွေကဒါဖြင့်အရက်ပူပေမဲ့ရုပ်ရှင်မင်းသားဖြစ်နိုင်သားပဲကဘာကျော်ရုပ်ရှင်မင်းသားဂျိတ်စ်ကဂနီအော်ဒီမာဖီတို့ဟာဂျပူမင်းသားတွေပဲဆိုညာအံ့မဖြစ်နိုင်ပါဘူးဗျာဒီကောင်စကားပြောတာက၄စင်မကွဲဘူးနေ့စဉ်ကြားနေရတဲ့ကျွန်တော်တို့အိမ်သားများတောင်မှသူစကားကိုနားလည်အောင်မနေ့နားထောင်ယူရတယ်စကားပြောမြန်ပြီးတော့ဘလို့မထွေးနေပါနဲ့ဒါကြောင့်သူရုပ်ရှင်မင်းသားလုပ်ခြင်းလို့သူ့ညီစာကိုဥကြုံမင်းပြခဲ့တယ်ဆိုတော့အေးကွာမိ့အိုမြန်ဥကြုံမင်းတို့ကအယောင်ယောင်အမမမင်းသားယူလိုက်ပြီးတယ်ဆိုရင်ဖြင့်စကားပြောမင်းသားတွေဖြစ်တဲ့ထွန်းဝေမြက်လီကောလဂျင်နေဝင်းတို့သိရောပဲလို့ပြောရသေးဗျာဒေါသဖြစ်ခဲ့တာတွေဟာနောက်ပိုင်းကျတော့ရဲစရာဖြစ်လာတတ်ဗျာအဲ့ဒီကျွန်တော်သားဟာသူ့ညီအကို၄ယောက်ထဲမှာအပူဆုံးအညက်ဆုံးစစ်တီနီးတူပဲဉာဏ်ပညာရကြတော့လေအညံဆုံးအဖြင့်ဆုံးပါပဲခင်ဗျာအစိုးရရဲ့ဇာမူပွဲမှန်တဲ့များမှာငယ်စဉ်ကလေးကစပြီးတရက်နှစ်နှစ်ကြီးပဲအဲ့ဒီခေတုံက၄တန်း၇တန်း၉တန်းတွေဟာအစိုးရစီကြီးဖြစ်လို့ကျောင်းစနေစဉ်ကလေးကအသက်၄ယောက်သူ့နောက်တန်းကနေခဲ့ရတဲ့သူ့ညီခမောင်စုဟာမန္တလေးတက္ကသိုလ်ရောက်သွားတဲ့အခါမှာသူဟာပညာရေးတက္ကသိုလ်မှာကိုရန်တွင်တန့်ကျန်ခဲ့တယ်။အဲ့ဒီကိုရန်မှာသူဟာထုံးစံတိုင်းနှစ်နှစ်နဲ့အောင်မရဲ့သို့တော်စေတန်းလေးရောက်ရောကိုရောင်မြတ်နှစ်နှစ်ဖြစ်တော့မအောင်တော့တဲ့အတွက်ကျောင်းကထွက်ရတော့တယ်။ဒီတော့ဒင်းဘာလုပ်တယ်ထင်ပါသလဲ။ကျောင်းထုတ်ခင်းရတော့မခံကြည်စိတ်တွေပေါ်လာပြီးရှက်ရှာတယ်ထဲဗျာ။တခါတည်းမိန်းမခိုးပြေးပါလေရော။လူရဲလို့ဖြစ်လာကြရင်စစ်တာကတော့တင်စရာမလိုပါဘူး။ပညာသာတင်မရရှိရမယ်မဟုတ်လား။ကိုသားသမီးဒီလိုဖြစ်တယ်ဆိုတော့လူကြီးတွေထုံစံအလန့်တကြပေါ့ခင်ဗျာ။ဟဲ့ဟဲ့ဘယ်ကမင်းကလေးလဲဘသူဘဝသမီးများပါလိမ့်။ဒီအိမ်ကိုလိုက်လာနေကြအကြီးပဲ။သားများစီကအဖြစ်ရ၏။ဒီအကြီးဆိုသည့်မင်းကလေးနှင့်ခမောင်ဦးကြီးသားဖြစ်နေကြသည်မှာသူတို့ချင်းရှစ်တန်းတော့ပဲ။သူတို့ချင်းတူညီတာတစ်ချက်ရှိ၏နှစ်ယောက်စလုံးရုပ်ရည်ချုံမပြီးအချိုးကျကျပူပူညံ့ညံ့ကလေးတွေဖြစ်ကြ၏အဲဉာဏ်ပညာရမှာတော့ကောင်မလေးကတော်တယ်သူတို့ခိုးပြေးရတဲ့အချိန်မှာအကြီးကကောလိပ်တွင်ဒုတိယနေအောင်ပြီကျွန်တော်တို့သားကလေးချင်ရဲ့ကြောင့်မှဆယ်တန်းနှစ်ခါရှုံးပြီဟဲဒါနဲ့မိန်းကလေးကလည်းတက္ကသိုလ်မှာပညာဆုံးကမြောက်သီးပဲနဲ့ဘာကြောင့်ဒီလိုအလင်းစလိုဖြစ်ကြတာတော့ဩဒီကေကောင်လေးကောင်မလေးတွေကသမီးသားဖြစ်တယ်ဆိုပဲမခွဲပဲတရွဲ့တွေအသေးဆွဲကျင်လာလိုက်ကြတာကနှစ်ဖက်မိဘသဘောတူစိစက်ထားပြီးတဲ့အတိုင်းပဲဟိုဘက်မိဘကမသိချင်နေရမယ်ကျုပ်တို့အိမ်တော့ဒီကလေးမဟာသူ့ကြီးသားနဲ့မကြာခဏပါပါလာတတ်တယ်ကျုပ်တို့တောင်ကျုပ်တို့သားခေါ်တဲ့အတိုင်းပဲမာမီဒက်ဒီကိုခေါ်နေပြီကျုပ်တို့ဘုံမှာလဲဒီခေတ်မှာဆက်မဘူးသားရီခေါ်ခေါ်လာကြတဲ့သူတို့ရီးသားရီရဲ့မာမီဒက်ဒီခေါ်ခဲတာကရိုးနေပါပြီ။တချို့မိန်းကလေးတွေဟာနောက်ပိုင်းကျတော့တကယ်မီဒက်ဒီတုံမသွားကြရှာပါဘူးခင်ဗျာ။အဲအခုအကြီးနဲ့ခမောင်းကတော့သူတို့ဟာညာကြသည့်အထိတယောက်စုတယောက်သားပဲ။သူတို့ချင်းဆွဲဆွဲမြဲမြဲတစ္ဆာရှိကြပါပြီလေ။အင်းကောင်းဤကောင်းဤသို့တော်ဟဲ့ကောင်းတော့နေတို့အကြောင်းရှိတော့ငါတို့မိဘတွေပါကလားဟဲ့။ပညာမပြည့်အလောက်ကင်မရှိသေးတဲ့နေတို့ကိုဗယ်မိပါကခေါ်ယူကြွေးမွေးထားပါမည်နီဤတောင်းနှစ်ဖက်မိပါနှိုင်းရှင်ကြည့်လိုက်တဲ့အခါမှာမိန်းကလေးမိပါကချမ်းသာပါပြီတဗျာသူတို့နေတာကဝင်းတာမိယာမှာခြံနဲ့ဝတ်နဲ့အိမ်တွင်တယ်လီဖုန်းနဲ့မော်တော်ကားနဲ့သူတို့ဖေကလည်းမျိုးကြီးမျိုးကြီးအလောက်ကြီးကင်ကြီးနဲ့ယောက်ျားလေးမိပါများတော့
ခမရတို့စာဖတ်သူများတီးကြတဲ့အတိုင်းပါပဲနော်ကျွန်တော်မဖော်ပြတော့ဘူးမိန်းကလေးတွေကမော်တော်ကားရောင်းဝယ်လေးလုပ်တဲ့ဝါရှော်လေးရှိတယ်ဆိုတာသိရတော့ကျောင်းပညာရာမှာမစွန့်တဲ့ကျုပ်တို့သားကြီးတယောက်ကမှကခေါ်ယူထားပြီးစမှုလက်မှုပညာဖြစ်တဲ့မော်တော်ကားပညာဌာနမှာအလုပ်သင်ကြားပေးထားလိမ့်မလားလို့ကျုပ်တို့စေကူးနဲ့တွေ့ပြီးဝမ်းသာမိပါသဗျာဒီကောင်မျိုးဒီလိုရောက်ကမှမျိုးရတာတော်တယ်လို့တို့ပါတော့လေသူတို့သမီးကိုသူတို့အိမ်ပြန်ပြီးဒီသမက်နဲ့သူလက်မခံနိုင်ဘူးတဲ့ဗျာဒင်းတို့ထိုင်းနဲ့ဒင်းတို့ကံကြစ်လို့ရဖြစ်စီတော့တဲ့အင်းစေရန်မအောင်နဲ့လူမွေးရဲ့သားပြီကိုဒီတန်ကြတော့ကျုပ်ကဒေါသဖြစ်မိတဲ့ဗျာဒါကြောင့်ဟေ့တော်ရာစီကိုစိုက်စရာဖွက်ချရဲလို့အထင်သေးသလားနဂါမန်တီရောက်အမောက်ထောင်ပြလိုက်ရအောင်မပေါ်လို့ချိန်လိုက်တော့ကျုံမိမကလှမ်းသွားပြီးမောင်ဘာလို့မလဲရင်ဘာလို့ရမလဲကွငါသားနဲ့ငါချွေးမငါ့ကြီးခေါ်ထားမှာပေါ့ကွကျုပ်တို့မြေမမတောင်စုပလုံးစုသာပြည့်ရိုးရှိရဲ့သားစုသမီးစုကိုပြည့်ရိုးမရှိပါဘူးပြစ်တယ်ဆိုတာကလွဲပါတယ်ဟိတ်ဟန်လေကောင်းပါတယ်တဲကောင်းပါလိုက်ပါလားမန်မာနာလေကြီးလိုက်ပါလားလို့လေသူများတင်လေခံချင်းခံရမယ်ပေါ့တို့တော့ဒီလိုပြစ်လိုက်ကြတော့ဘသူစင်းရင်မလဲတသမီလေးတွေစင်းရင်မယ်တသမီလေးတွေစင်းရတော့နှလုံးသားမှန်ကန်တဲ့မိဘများကိုစိတ်ချမ်းသာနိုင်ပါအောင်မြည်တော့ဒါကြောင့်ဟေ့လာခဲ့ကြငါသားနဲ့ငါချွေးမငါ့ညီမလားနီအရင်သားနဲ့ချွေးမတုန်းကလို့ပေါ့ဗျာအောင်မေဒီသားနဲ့ချွေးမကကျွန်တော်ရင်ပေါ်ရောက်လာမှာပဲသူတို့ဘက်ကမိသားဖာသားပြီးပြီးတမီမင်္ဂလီပြန်တဲ့ကိစ္စလုပ်ပါအောင်နဲ့လုတ်တယ်ကျွန်တော်တို့လင်မယားနဲ့ဒီကလေးနှစ်ယောက်သူတို့အင်ကလာခေါ်တဲ့မော်တော်ကားနဲ့ပဲတညက်နေသူတို့ဝင်းတာမီယာအင်ကိုသွားလိုက်ကြပါတယ်ကလေးတွေကနှစ်ဖက်မိဘရှေခိုးကြောကြမိန်းကလေးတွေကကျွန်တော်ကိုအရက်တပွဲနဲ့အိတ်ခံပါတယ်ခမီးကပတ်နှစ်ဖက်မိဘအတိမတ်ပြုတ်လိုက်ကြတဲ့သဘောပေါ့ကောင်းပါတယ်ဟောတဖန်လာပြန်သည်ဗျာဝါဒီရီဆက်ရှင်ခေါ်တဲ့မင်္ဂလာအိတ်ခံပွဲလုပ်ပါအောင်နဲ့ဒါတော့ကျွန်တော်လုံးဝတဘောမတူဘူးဘယ်နဲ့ကွာဒီလင်မယားညပီနေမှာပဲတသက်ပတ်စံဘိုးကောင်ထွေလီကလီထွေလာကလီတွေမလို့ချင်စမ်းမနေဆိုတော့ကျုံမိမကဒါတော့မောင်ရေသူတို့မိန်းကလေးဘက်ကကြည့်တော့သူတို့မိဘဂုံသိခါလဲရှိသေးတယ်မဟုတ်လားဟာဒါပြည့်သူတို့မိဘကချမ်းသာတာပဲသူတို့ပတ်စံနဲ့လုပ်ပါသေးလားဒါတော့မောင်ရေယောက်ျားလေးဘက်ကလုပ်စီချင်တာပေါ့ဟာလုံးစီခြင်းကတို့ဟာဘလောက်ချမ်းသာလို့လဲဒါတော့မောင်ရေနှစ်ဖက်လက်ဖွဲ့ချင်းနဲ့ပြန်ရမှာပါပူချင်းတောင်းပူအောင်မေဩဒီလိုဒါပေမဲ့ငါဘက်ကတော့ဘယ်မိတ်ဆွေတင်ကားမှဒုက္ခပေးဖို့မဖိဘူးဟေးနင်းတို့ဟာနင်းတို့လှုပ်ချင်လှုပ်ကြတကယ်ပဲကျွန်တော်ဘက်ကဘသူ့မှာအကြောင်းမကြားခဲ့ပါဘူးမာလာတောင်ရှိကယူသတန်ခမ်းမဆောင်မှာလှုပ်ဖြစ်သွားကြပါတယ်ไอศกรีมเนี่ยปลิงเกดดีบารีจุ้ยลูกาละบอตีไว้เนี่ยบาเนี่ยจนเลยตั้วไล่ไปอะดโลนี่ญาบีจนเราอีลาณีได้เลยเมียหา1990กุเฟฟวารีละมาตรุตาจีออราตาโกงวยพွားบาเดโดดอเลยจนเราช่วยมาโกปัญญาเต็มเป็ดสิวาวตักกะโตมาเสร็จณีสิบาเดยะคุบีเอออองบีบาบีဘာဖြစ်သူကတော့၄တန်း2နှစ်9တန်းလည်း2နှစ်6တန်းလည်း2နှစ်10တန်းကြတော့2နှစ်တောင်မအောင်လို့တာမို့ဟဲ့ကဲငါသားရွှေသွေးပညာကြီးတော့မင်းတော်တော့เจ้าပညာမဲ့အတန်မူဝဲเจ้าပညာပဲရှာဝေတော့လေကွာမြန်မာပြည်မှာပညာမတက်လို့ထမင်းငတ်တဲ့ထမင်းငတ်သေးတဲ့မသားမရှိပါဘူးချွေးမနှစ်ယောက်အချို့အိမ်တော်များ၌ယောက်ကမနဲ့ချွေးမမတည့်ကြောက်သမီးရောက်မှမတည့်ကြလင်ညင်မှမတည့်ကြရှိတတ်ကြလျာကျွန်တော်ချွေးမနှစ်ယောက်ကတည့်လာပါပြီတဗျာတဦးနဲ့တဦးချစ်ကြသောညီမကြီးနဲ့မချာညီမကြီးနဲ့မချာပါပြီဘူးတန်းငယ်ကမောင်ဆိုဤသည်ကျွန်တော်တို့ဤပထမဦးဆုံးချွေးမကြီးနာမည်ကိုယခုတိမဖော်ပြသည်ပြီသူဒီခရီးရမို့ခရီးရနာမည်နိုရာမြန်မာလိုမြတ်မြတ်တန်ဖြစ်အောင်ကျွန်တော်တို့အိမ်မှာတော့သူ့ကိုနိုရာဟုပဲခေါ်ကြသည်နိုရာကျွန်တော်တို့ရင်ချွေးမဖြစ်နေရောက်လာတော့က
သူ့ရောက်ခမကျွန်တော်ဇနီးကသူ့ချွေးမအားမိမြချစ်ကယူနာထားပါသည်ဟုမူတနေ့တနေ့ကျွန်တော်ကဟေးနင်ချွေးမစိန်ချိုးမင်းကြီးကြောင့်ကလို့ဆိုတယ်ဟေးနင်ချွေးမစိန်ချိုးမင်းကြီးကြောင့်ကလို့ဆိုတယ်သူ့ဘယ်နဲ့တန်းလဲကွာဟုမေးကြည့်တော့ကိုရဲလို့ပြောတယ်ကြတာပဲမောင်ရဲ့ကိုရဲအောင်သလားမအောင်သေးဘူးလားမသိဘူးမေးမကြည့်ဘူးလားဘာလို့မေးကြည့်နေမှလဲမောင်ရဲ့မအောင်ဘူးဆိုရင်သူရှက်နေမှာပေါ့တကယ်ပဲအခုတည်းနိုရာကိုတန်းအောင်မောင်ကိုကျွန်တော်တို့မသိပါသူချွေးမသူအီမြကျင်တာပါသည်ယောကမနဲ့ချွေးမောက်၍ဘာလုလိုက်ဆန်းကိုင်းလိုက်ဆန်းခိုင်းလိုက်လို့မရှိအိမ်မာလုဆရာကြီးသူကြီးလုသွားသည်ချွေးမများကမနေနိုင်ရင်ဝင်လုကြမှလုကြရောဒါတောင်သူကနိမစီနိမစီမာမီလုမယ်ဟုပြောတတ်သည်အိမ်ဆောင်သူတစ်ခုတွင်ခေါင်းဆောင်အိမ်ရှင်မ၏လမ်းပြမှုကအရေးကြီးပေသည်ကျွန်တော်တို့အိမ်တွင်ချွေးမများကလေးမွေးကြသည်မိနေဝတ်တွေအနိဝတ်တွေလူငားရလေရမရလေသူတို့ကိုယ်တိုင်ရှော်ဖို့ပြစ်လိုက်သည်ဒီတော့ချွေးမများကိုယ်တိုင်လည်းသူတို့လင်းကြီးမာချင်းရဲ့ဝတ်တွေကိုတဦးတည်းတဦးရှော်ဖို့ပေးကြသည်ပေါ့ကျွန်တော်တို့အိမ်တွင်ဘသူအဝတ်ဘဝအဝတ်ဝေးခွဲခြားမှုမရှိပေကျွန်တော်တို့အဖိုးကြီးဖွားကြီးနဲ့သားနှစ်ယောက်လင်းမယားနှစ်စုံနဲ့ညီလေးယောက်နဲ့အတူတကွာနေကြရအဝေးဟောင်းကျင်းတစ်ခုသာထသည်အလင်းတင်ရလူကအားလုံးကိုလျှော်သည်မိဘူတိုက်သည်အဝတ်တွေများနေလင်အတူတကွာလျှော်ကြသည်ကျွန်တော်တို့အိမ်တွင်ရေတွင်ရှိသည်တယောက်ချိုးလျင်တယောက်ကငင်းပေးသည်မိသူများတော့ကမှုမရှိကြကလေးများကိုလည်းသူသမီးငါသားမခွဲကြပဲအတူတကွာပြုစုကြွေးမွေးကြသည်မိလေးယောက်ကလည်းတင်းမြတ်ကြသည်နိုဘီအိမ်တွင်မိမချင်းအတင်းပြောမှုလည်းမရှိအခြားသူလာပြောရင်လည်းငြိမ်ပြီးတော့ခမ်းနေတယ်မဟုတ်ရင်ဆက်ဆက်ကျဲဖွင့်ချတတ်သည်တကူသောခရစ်စမတ်ညနေကျွန်တော်တို့တွင်အုံတို့ခောက်ဆွဲကြွေးသည်ဝေနီမိတ်ဆွေများလာကြသည်အနီးကပ်အိမ်မှနိုရာနှင့်ရဲတူနိုရာနှင့်ရဲတူကန့်သူတို့ချင်းအမတန်အချစ်ခင်ကြသောမိန်းကလေးတစ်ယောက်လည်းလာရောက်သည်အိမ်မိန်းကလေးသည်လင်းမိပါအိမ်တွင်လင်းမိပါအိမ်တွင်နေရာရောက်မနယ်လေးမတက်ရောက်ကမနယ်လေးအစင်မပြေ၍တယောက်ကြလာစားမဖြစ်စလောက်နဲ့အိုးခွဲစားနေရသည်ဒီတော့ရောက်ကမနဲ့တင့်မြတ်နေသောနိုရာကိုအားကြရမှမနာလိုစိတ်ပေါ်လာဟန်တူ၏ဟိုနေရလေရောက်ကမကအိမ်လာပြီးအဲ့ရောက်ကမကိုပြောနေတယ်ချွေးမများအလိုလိုက်ရင်မကောင်းဘူးရောင်းတက်တယ်အိမ်မှာဘာမှမလုပ်ဘူးဒီကကြီးကြုံလို့ရတာပဲတဲ့ဒီစကားလေးကြာရောနိုရာဟာအလွန်တရာအံ့အားသင့်တဲ့တန်နဲ့ဟင်မမီးကဒီလိုပြောတယ်ဟုတ်တယ်ဒါအိုင်ကယူကိုခင်းလို့ဒလိထားဖို့ပြောတာတချို့မိန်းကလေးဆိုရင်အော်ဒီလိုပါလားဟုမြုံနေပေလိမ့်မည်နိုရာကဤသို့မဟုတ်သူတို့နှစ်ယောက်ပြောကြသည်မှာနိုရာတို့အိတ်ခန့်တဲ့တွင်ဖြစ်လျာဟိုမိန်းကလေးစကားလေးဆုံးရောနိုရာသည်ဟော်တိုင်တိုင်ပဲအေကန်းနဲ့ထွက်သွားတယ်ပြီးမိအောင်မမီးဒီလိုပဲပြောတယ်ဆိုဟုမိန်းထိုမိန်းကလေးစကားကိုတိုက်ရိုက်မိချလိုက်တော့သည်မိသည်ရုတ်တရက်အာအသိနေပြီးမှထိုင်ရာမှထားရပြီးနိုရာအဲ့ဒီကောင်မခေါ်ခဲ့တဲ့ဟော်ရီမှသူရောက်ခမလည်းရှိနေတယ်မျက်နှာစုံကြီးရှင်းဒီတော့မှထုံမင်းကလေးသည်မျက်နှာငယ်လေးနဲ့ထွက်လာတယ်ပြီးကျမပြောတာဒီလိုမဟုတ်ပါဘူးအန်ဒီသူစကားမစုံမီအောင်မငါကိုယ်တိုင်နားဆက်ဆက်ကြားပါတဗျာဟုတ်အောင်မငါကိုယ်တိုင်နားဆက်ဆက်ကြားပါတဗျာဤစကားပြောလိုက်သူကတော့ကျွန်တော်ပင်နိုရာတို့အိတ်ခန်းနဲ့မိဘကန်သည်နန်ရန်သာချားလျာသူတို့ပြောစဉ်ကကျွန်တော်သည်မိဘကန်ထဲတွင်ရှိသည်ဖြစ်၍ဟုတ်တယ်မီသူဒီတိုင်းပြောတာပဲထိုအခါမိသည်အလွန်ဒေါပွားလျက်ဟင်ကောင်မငါရင်ကဟာစားတာအခုနင့်လေချောင်းထဲတင်ရှိသေးတယ်သွားအခုငါရင်ဘဝဆင်းသွားနောက်လေဘယ်တော့မှမလာခင်းနဲ့တော့အပီအပြက်ပြောချလိုက်တော့ဤအပီပြဲပြော့ချလိုက်တော့ဤအိမ်တော်တစ်ခုတွင်အင်လောတို့ကြား၌ဤလိုကရုံးကတိုင်မျိုးလဲစိုးရင်ရ၏ကျွန်တော်တို့ချွေးမနက်ကိုကြည့်မိဆိုလျင်အကြီးကတော့လက်ဖြက်လက်၍ပါးနှင့်ထမ်းမြမ်းမိပုံတံတန်းရှိသည်နိုရာကဥတူတူအေးဆက်ဆက်နှင့်ပျော့ညံ့မိထင်ရသည်သို့တော်သူသည်စိတ်တအားဖြင့်ရှင်းရှင်းနှင့်ပွင့်လင်းရင်းရင်းသူဖြစ်ကြောင်းအထက်ပါတရကဖြင့်သိရသည်သူတို့အမျိုးအကြီးတို့မျိုးကကုံသေးမျိုးစီးပွားရေးသမားများသာဖြစ်သည်ငွေကြီးချမ်းသာသူများ
ဖြစ်ကြသည်နိုရာတို့မျိုးကလာကာသားမျိုးကျောင်းဆရာမျိုးဖြစ်ကြသည်သူတို့ဖေကမန္တလေးမှာဒိုင်းအိုကျောင်းဆရာကြီးသူတို့မှာများလဲကျောင်းဆရာမှာများဖြစ်ကြသည်မန္တလေးသခိုင်းပြုံးလင်တို့တွင်နေကြသည်ရန်ကုန်ရောက်ရင်ကျွန်တော်တို့အိမ်သို့ရင်းနှီးစွာဝင်ထွက်သွားလာကြသည်နှစ်ဖက်ဆွေမျိုးပြီးသားစွာဆက်ဆံကြသည်နိုရာမဒေါ်နဲ့ဆိုသူကယခုကျွန်တော်တို့အိမ်ဤ6မိုင်ပြီးလမ်းတွင်ဖြစ်၍သူတို့ကလေးများနှင့်ကျွန်တော်တို့မိများသည်အထူးချစ်ခင်ကျေနာကြသည်နှစ်အိမ်တည်းဆက်ဆံကြသည်နိုရာမိနှင့်ရန်ကုန်တွင်ရှိအောင်ကျွန်တော်တို့အိမ်နှင့်အဆက်မပြတ်ရှိသည်စားစရာတောက်စရာများပိုလေးရှိသည်သူမိများမွေးနေဆိုရင်မွေးနေကိတ်ပုံမြဲဖြစ်သည်နိုရာတို့တွင်မွေးခြင်းပေါ်များလာသည်သူတို့မောင်နှမညီမခြင်းတို့သည်တဦးနှင့်တဦးချစ်ချစ်ခင်ခင်ကျဉ်ကျဉ်နာနာရှိကြပါပေသည်သဘောတကားရာလည်းကောင်းမွန်ကြပါပေသည်အားလုံးကျွန်တော်နှင့်ရင်းနှီးစွာတည်ကျွမ်းကြပါသည်မိဘတို့ဝတ္တရားငါသားတွေပညာတတ်အောင်တင်အလုံးမရခင်တော့ချွေးမာရီအိမ်မခေါ်လာကြနဲ့ကွာကျွန်တော်သားတွေရည်သားထားတတ်ပြီးဆိုကြတဲ့ဟာဒီစကားကိုကျွန်တော်တက်ဖွားဖွားပြောခဲ့ပါတော့လေတကယ်ဖြစ်လာကြတော့ကြိုတင်သတိပေးသောမိဘစကားသည်မိဘစကားဖြစ်လာပြီဆိုတော့ရင်ဆိုင်ရမည့်မိဘဝတ္တရားသည်မိဘဝတ္တရားဟု၍ခွဲခြားရပြန်သည်အကယ်တန်သည်မင်းတို့ငါတက်ဖွားဖွားပြောထားတာပဲကွာဒင်းတို့မိန်းကလေးရှင်တွေကပြစ်သေးတာငါတို့ကလည်းပြစ်တယ်ကွာဆိုညာအံ့ဘသူတွေဒုက္ခရောက်ကြမလဲဒီသားသမီးတွေဒုက္ခရောက်ကြမယ်ဒီသားသမီးတွေဒုက္ခရောက်တော့မိဘများကစိတ်ချမ်းသာပါအောင်မီလို့ဒါကြောင့်ကျွန်တော်ကပထမဦးဆုံးခမောင်ဆိုးတော့ကလည်းငါသားငါချွေးမဒုတိယခမောင်ဦးကြတော့လဲထုံနီ၎င်းပါပဲဒီတော့မိကမိသားတွေကတော့လွန်လာပါပြီဟုမျက်ရည်ခံလေးထုတ်ဤဒီတော့ကျွန်တော်ကဖြစ်လာပြန်တော့လဲဘယ်တက်နိုင်မလဲကွာမရှိတူရှိတူကျွေးရမှာပေါ့ကျွန်တော်တို့မှာချမ်းချမ်းသာသာချောင်းချောင်းလေးလေးကြီးရှိရမဟုတ်ပါစင်းရဲသားများပြောတကားရှိသည်လက်လုံးမှပါဇက်လို့ရသည်ဆိုသည့်တိုင်ကျွန်တော်တို့စာရေးစရာလေးလက်လုံးမှပါဇက်လို့ရသူများဖြစ်ပါသည်အတိတ်ပြန်မှလက်ကရေးနိုင်မှာမှထမင်းစားဖို့ပတ်စံရကြသူများဖြစ်ပါသည်ကျွန်တော်ဤဝင်ဝင်မှာဘယ်တော့မှလက်ထဲတွင်များများဆဆရှိမနေပါစာလောက်တော့လုံးရုံကတိတ်မပူပြက်လက်တီလဲမဟုတ်ပါကျွန်တော်ကကန်စာဓာတ်တိုင်းမရှိမရှားတာဖြစ်သည်ထို့ကြောင့်တခါတည်းရနိုင်မိကပြောတဲ့ဤအခုနေလက်ထဲမှာငွေ9000တောင်းလောက်ရှိသေးခြင်းနဲ့မောင်ရဲ့ရှိတော့မင်းကဘာလုပ်မလဲကွာအယောင်းဝယ်လေးပါလေးလုံးမှာပေါ့ဒီကေကြီးကဒါမျိုးလုံးနေမှာစားတာလားအောင်းမမင်းကလုတ်တက်လို့လားအမေမောင်ကမိကိုထင်မသိပါနဲ့လက်ထဲငွေ9000မျိုးတတောင်မျိုးသာရှိလိုက်စမ်းပါတော်ပါကွာကိုနဲ့မတန်နဲ့ငွေစကားကြီးစကားတွေပြောမနေပါနဲ့အော်မောင်တကုတ်ကုတ်နဲ့စာရေးနေရတာအနာရစီကျင်းတော့ပါအောင်မလီဒီငါးလေးရေးတဲ့ကုနေရတာတနာပါတယ်ဆိုပြီးကုန်းမော်ဆဲမတင်လိုက်ပါနဲ့ဗျာမောင်ဟာမောင်ဒီလိုစာရေးနေရတာပဲကျေနပ်ပါတယ်မောင်စာမီးပဲမနေနိုင်ဘူးသူတို့ကံလူတို့တွင်သူ့ထိုင်နှင့်သူ့ကန်းဆိုသည်မှာမှန်၏ခမောင်ဆိုသည်မရရပြီးကလေးတယောက်မွေးသည့်တိုင်အောင်ဘာလုံးမှမရှိဘဲတူတူကြားခဲ့သည်တော်ဖြစ်ရန်၎င်းရုပ်ရှင်မင်းသားဖြစ်ရန်၎င်းမိဘများစီမံပေးခဲ့သည်ဖော်သည့်တိုင်မအောင်မြင်ခဲ့နောက်ပိုင်း၌သူ့ဟာသူ့အလုပ်ရခြင်းတော့လှိုင်းသည်သားစိတ်ပညာအုပ်ယုံမှစည်ရည်တယ်126ကျက်ဒါလည်းရဖို့လွယ်သည်မဟုတ်ပါသူဘော်လီဘောအပုတ်ကောင်းသောကြောင့်ထိုဌာနတွင်အာကစားသမားလူသည်နှင့်အစဉ်တင့်သွားခြင်းဖြစ်ပါသည်ထိုမှသူသည်ညာချောင်းလုံသားကောလိပ်တွင်နေခွင့်ရ၏ယခု BE အောင်ပြီးပါပြီပညာအုပ်ယုံစည်းရေးမှတဆင့်မူလာတန်းကျောင်းဆရာလည်းဖြစ်သွားပါပြီ150ကျက်ရသည်အင်ကို100ကျက်ထောက်ပံ့သည်သူကလေးနှစ်ယောက်မဟုတ်လောက်တော့ရပါသည်ဩဟိုတုန်းကများသားတယောက်ဒီဂရီရ၍အလုပ်ရပြီဆိုမိဘများရင်အေးရ၏အခုတော့ဗျာဒီလာသာလီ150ကျက်ထဲနဲ့အိမ်ခွဲထုတ်လိုက်ရင်ဒင်းတို့ခွေးမပြတ်ပါလားအေး
ငါမသိခင်လုံနိုင်ကိုင်နိုင်တော့ဥမကွာအိမ်မကွာနေပါသားရဲ့ကျွန်တော်တို့တပ်ဖတ်တလန်းအသက်ရှူချောင်းဟသည်ကဒီအချိန်မှာတမီကြီးဆုံးဒင်ပေဆွေကစီကောလေးအမတ်တက်မှာအင်္ဂိတ်စာပြဆရာမဖြစ်နေလို့ကြော်ကြော်ကတင်မောသားဖြစ်သွားပြီလကောင်1982ခုနှစ်လောက်ကစပြီးပထမအိမ်တော်ကသတိမရကိုငွေကြီးမထောက်ပံ့ရတော့ပါတော်တော်ကလေးယခုနှစ်ဆရာဝန်ဖြစ်ပြီတမီးငယ်မြောက်ကလည်းဒီဂရီရပြီပြီသူတို့ဦးလေးနော်မမောင်ငယ်ဆုံးဂျယ်ရီကလူရိုးကြီးတင်မောအင်ဂျင်နီယာဖြစ်၍နိုင်ငံခြားတင်မောလည်းရသည်ဖြစ်ယခုသူတို့အိမ်မှာနှစ်သိန်းကျော်တန်ဒက်ဆန်121နဲ့ကျုပ်ရကမဟောင်းကြီးလည်းအိုစာတာကောင်းပါသဗျာကြောကြောမင်းလာတော့မှတွေ့တဲ့ငါကျွန်တော်အောင်မင်းသားကကြက်ကန်ဆန်အုပ်တူတာပဲဟုပြောရအောင်ကျွန်တော်ကတော်ရာဆွေမျိုးဟာဖုံးနဲ့ကန်နေပါဗျာဟုပြန်ပြောလိုက်ဤကျွန်တော်တို့အသက်ရှူကြက်ခဲ့သည်ကတော့ခမောင်းဦးအတွက်ဖြစ်ဤဒီကောင်ကအိမ်အောင်ကြွေးစေတန်းပင်မအောင်တော့ဘယ်နေရဘယ်ဌာနမှာဘာလုပ်ရပါမည်နည်းပထမကလေးမွေးပြီးဒုတိယကလေးပြိတ္တိရှိတော့မှအလုံကသူဦးလေးတစ်တော်ဝန်ဥက္ကမောင်ဤယုံမှာရုံးစီအလုံကျန်းသမား82ကျက်စားအလုံရ၏150ရာသီကျောင်းစီဟာခမောင်စုကျောင်းကကမာယုတ်ဒုက္ခလန်းတွင်ဖြစ်ခြင်းကြောင့်အိမ်မနေပြီးခြေချင်းသွားရရ၏ယခု82ကျက်စားဤမှာ6မိုင်ကျွန်တော်ဤမှာအလုံတို့ကာနတန်စီပီသွားရမည်ဖြစ်ခြင်းကြောင့်ဒင်းလာသာနှင့်ဒင်းစီဖေးကိစ္စပြရကြည်ရေဟုသူဦးလေးဥက္ကမောင်ဤဟာတူတူလေမြောက်ကိုသူ့အိမ်ခေါ်ထားခဲ့ဤတို့တော့သူတို့ဟာသူတို့ချက်စားသည်ဖြစ်၍ကျွန်တော်တို့အိမ်မှာစံစီပေးနေသည်ဤသူဇနီးအကြီးသည်ကျွန်တော်တို့အိမ်နေစဉ်ကလေးငယ်ရှိတော်လဲမေနစ်နိုရာကကြည့်ရှုထားသည်ဖြစ်ကျောင်းနေမပြတ်ခဲ့ပဲ BE အောင်ခဲ့ပါပြီတို့တော့ထုံးစံတိုင်းအလုတ်ကတော့မရသေးဘူးပေါ့တို့ရှိစဉ်ကြောကြောကတရင်ကောင်းယူလိုက်ဤအခုတင်မောသားတွေခေါ်နေတယ်ဒီတော့ကျွန်တော်ကဟာအိမ်ကနှစ်ကောင်စလုံးပဲရှောက်ကြဟိသို့တော်တင်မောသားရဖို့ကလည်းမလွယ်ပါဘူးရှောက်လာပုံစံကလေးရဖို့ကအစခရင်သည်ဟိုဌာနဒီဌာနတွေလည်းအစဉ်ပြောင်းလို့ရသည်တို့ရတွင်ထိုဌာနတွေမှာစာရေးစရာတော်ရာစီကိုတည်ကျန်းခင်မင်းသူတွေရှိနေသဖြင့်အားလုံးအစဉ်ပြေသွားပါပြီသည်သို့တော်လူဆိုတာကုသိုလ်ကံရှိပေသည်ယားညီကိုနှစ်ယောက်အတူတူရှော့ရ၌ခမောင်ဦးကိုအင်တာဗျူးခေါ်သည့်စာကအရင်ရောက်လာ၏ခမောင်စိုးကနောက်ကျပြီးလက်ထက်ရောက်တော့လဲရက်လိုနေ၏ထို့ကြောင့်တူတူပဲလူရင်းပြောလျင်ခမောင်စိုးကပူနေမြဲကြားနေပြီးကြောင်းစီရပဲဖြစ်လျက်ခမောင်ဦးကတော်ရာစု၏စာပေမိတ်ဆွေများကြီးစုဖြင့်လွယ်ကူစွာပဲတင်မောသာဖြစ်သွားလေသည်ထို့အခါတည်တော်ယုံမှလှုပ်ထွက်ခဲ့ပြီးလေမယားတွေကျွန်တော်တို့အိမ်ပြန်ရောက်လာကြ၏သို့တော်တင်မောသားလက်မဲ့ရပြီးတော့လေတင်မောလိုက်ဖို့ကမလွယ်သေးပြီကဲ့ရပေးရကမ်းရတာတွေဟာရှိသေး၏ကျွတ်တို့မှာကပေးစရာကမ်းစရာမရှိလေတော့တော်တော်ကြီးကြမှကြော့ကြော့ဦးလေးဂျယ်ရီကျေးဇူးဖြင့်တူလိုက်တော့တင်မောနဲ့အင်္ဂလန်နဲ့ဂျာမနီတို့ပါသွား၏ရင်းတင်မောသည်မြန်မာပိုင်းကျင်းငါးဖွင့်မှဖြစ်လျာတင်မောသားလာသာ300ခန့်ရာသီနဲ့မှတဝက်ကိုလာစဉ်အိမ်သို့ပို့ရ၏ရင်းငွေကိုသူစနီးအကြီးကရ၏ထိုအခါအကြီးသည်သူ့ယောက်ျားမရှိကသူ့မိနှင့်နေလိုပါသည်ဟုတားမိတွေဝန်တာမယာသို့သွားနေကြ၏ရင်းတို့လင်ခမောင်းသည်ပြည်သူပိုင်ကျင်ငါဝင်တင်မောမှတစ်ခေါက်လင်တစ်လခွဲနှစ်လကြာသည်နိုင်ငံသားကိုနှစ်ခေါက်သုံးခေါက်လိုက်ပြီးနောက်နိုင်ငံသားပိုင်တင်မောကိုလိုက်ရန်ဟုပြည်တွင်တင်မောမှဆင်းလာ၏နိုင်ငံသားတင်မောကလာကလေးပို့ရသည်အနည်းဆုံးတစ်နှစ်ခွဲနှစ်နှစ်ကျော်ပြည်ပနိုင်ငံကြီးတွာလာနေရ၍နိုင်ငံသားငွေစုမိပြီးရင်းငွေနှင့်ပစ္စည်းတွေများများဝဲလာနိုင်သည်တင်မောသားတယောက်မြန်မာပြည်မှာချမ်းသာသွားနိုင်သည်ဒီကြောင့်ကျွန်တော်ကသိရတော့အေးကောင်းပါတကွာနိုင်ငံသားတင်မောလာရဖို့ကလွယ်ရဲ့လားကွာအကြီးတို့ဘက်ကနိုင်ငံသားတင်မောတွေကိုယ်စလဲလောက်တဲ့လူနဲ့အဆက်ရှိတဲ့ဒေဒီရဲ့အေးကောင်းပါတကွာမင်းမယားဘက်ကမင်းကိုဂရုတစိုက်ရှိလာပြီဆိုတော့ဝမ်းသာပါတယ်သို့တော့နိုင်ငံသားတင်မောကိုတော်တော်နဲ့မတရားသေးပြီ
ထိုစီမှာခမအုပ်တွင်ဝင်ဝေးတပြားမှာမရှိတော့ပေ။အကြီးတို့သားမီးတွေကျွန်တော်တို့အင်္ဂလိပ်သို့ပြန်ရောက်လာကြ၏။ထိုကသူ့မိမကလေးတစ်ယောက်မွေးပေး၍တားနှစ်ယောက်ဖြစ်လာ၏။အထအောက်တစ်နှစ်နှင့်ဆက်လာချ၏။အင်္ဂါဘွားဤကမြေလျောင်းနှင့်နေရ၍ဝမ်းသာသဘောဗျာ။ခမောင်ဆိုးကသမီးနှစ်ယောက်ခမောင်ဦးကတားနှစ်ယောက်ခမောင်ဆိုးရောနူရာရောအယက်မြင့်ကြသည်ဖြစ်၍သမီးလေးနှစ်ယောက်ကခြေတံလက်တံရှည်ပါပြီ။ခမောင်ဦးနဲ့ကြီးကနှစ်ယောက်စလုံးပူညက်ကြသည်ဖြစ်၍သားလေးတွေကလည်းပူညက်ပါပြီ။ထို့ကြောင့်ကျွန်တော်ကသူတို့ဖွားအီကြီးအားအေးမိမီးတွေကတိမ်ထဲမှာတဆင်နေသည့်တဲ့ပဲလေးမွေသည်နဲ့ဘောလုံးသည့်တွေပဲဟုပြောရ၏။ဒီမိလေးယောက်ကျေးဇူးကကျွန်တော်တို့ခံစားရပါပြီ။အကြောင်းမှာသူတို့မိနှစ်စလုံးပင်နှုတ်ထွက်ကောင်းကြသဖြင့်ကလေးတွေတွေ့ရသောနှုတ်မုံတွေကိုကျွန်တော်တို့လူကြီးများကကော်ဖီဖြော်တောက်ရ၏။အင်းကောဒလာမင်းအိမ်မက်16ချက်ကနွားကလေးတို့နွားကြီးဆိုဆိုတာဒါပါပဲကိုရင်းတို့မိဘွားသားမိတွေတိုက်နေတဲ့များကြွေမွေပြူစီ၍ပျော်ပျော်ရွှင်ရွှင်နေကြတော့လေခမအူနိုင်ငံသားတင်းမော့လိုက်ဖို့ဆိုသည်ကပြောခဲ့သလောက်မလွယ်ပြန်ကြီးငွေ2000ပေးရမလို့3000ပေးရမလို့အတန်ထွက်လာ၏။တာမီးတွေကြွေးထားနေမှာ၏။ဒါလောက်ငွေပေးဖို့တော့ကျွန်တော်တို့မှမရှိ။ပြည်ရင်းတင်မောပြန်လိုက်ဖို့လဲစဉ်ပြီးမှမလွယ်ပြန်တော့ခမောင်းတို့အတွက်အသက်ရှူကြက်လာပြန်သည်။ဒိုးနေတနေ့တနေ့တော့မိုးကိုကိုများမောင်ရှိတဲ့ငါကျွန်တော်နဲ့တောက်ပေါ်စားပန်မိတ်ဆွေကိုထုံးတင်အိမ်ရောက်လာ၏။သူကကလေးပူပူရှိရှိလေးတွေကိုကြည့်၍ကျွန်တော်တို့မျိုးတွေဆိုတာသိရတော့သားတွေမှာကအလုပ်ရှိကြပြီလားမိတီမခမောင်းအိုကြောင်ရောက်သွားသည်၌ကိုထွန်းတင်သည်ကျွန်တော်ပေါင်ဖြက်ကနေရက်၍အောင်မလီကိုဆိုရဲခမရကိုသားအောင်ကိုမေ့နေပြီလားဗျအဲ့ဒီနိုင်ငံသားတင်မောကုမ္ပဏီတွေဘက်မှာသူဟာပိုင်တာပေါ့ကိုစိတ်သားကိုကျွန်တော်စီလွတ်လိုက်ကျွန်တော်ကိုသားအောင်စီပို့ပေးလိုက်မယ်ကျွန်တော်မှာလွန်ခဲ့သော19နှစ်ကတောက်ပေါ်စားဘက်အချို့ကိုဘယ်သူဘယ်ဌာနရောက်နေသည်မသိပါသူတို့ကသာကျွန်တော်စာရီမပြတ်ရှိနေ၍တရီရကြသည်ဤကိုယ်တော်အောင်ကျေးဇူးနှင့်ပင်ခမောင်းဦးသည်ဟောင်ကောင် Ocean Shipping တင်မောကုမ္ပဏီနှင့်ဆက်မိ၍ Ocean Hope ခေါ်သောတရုတ်တင်မောနှင့်လိုက်ခွင့်ရသွားပေသည်တငယ်ချင်းကျေးဇူးဖြင့်ပတ်စံတပြားမှမကုန်ပါကိုယ်တော်အောင်လည်းကျွန်တော်သားလေးကိုတော်ရာဆွေလေးဟုကိုညီဆောင်မပါပေသည်ထိုတရုတ်တင်မောမှာခမောင်းဦးသည်တစ်လနေဟောင်ကောင်ဒေါ်လာ850ရ၍တာမယားထံတဝက်ပြန်ဖို့ရာအကြီးသည်လာစဉ်မြန်မာငွေ400ကျော်ရသည်ထိုကနေကျွန်တော်တို့ချွေးမှသည်ကျွန်တော်တို့အိမ်တွင်မနေတော့သူ့အမိထံပြန်နေသည်ရင်းတို့ဖြင့်ရက်တွေလာတွေကြာညောင်းသွားလျာတနေ့ခွဲပြည့်သွားသည်၌ခမဦးပြန်လာရတော့မည်ဟုစာရောက်လာ၏ထိုကကျွန်တော်စိတ်တွင်ဝင်းဒါမီယာကချွေးမှနေမည်ပြီကျွန်တော်အိမ်ပြန်ရောက်တော့မှာပဲဟုဝမ်းမြောက်မိ၏အကြောင်းမှာခါတိုင်းဆိုရင်အကြီးသည်သူ့ယောက်ျားတင်မောလိုက်သွားသည်သူ့မွေအိမ်ပြန်နေ၍ခမောင်ဦးတင်မောဆင်းလျင်ကျွန်တော်တို့အိမ်ပြန်ရောက်နေချာဖြစ်၏ယခုတော့ခမောင်ဦးဘယ်နေ့ဘယ်အချိန်မင်္ဂလာတောင်လေးစိတ်ကြိုရမည်သိရသည်ထိအကြီးတို့သားမိသည်ကျွန်တော်တို့အိမ်ပြန်မြောက်သည်၍ကျွန်တော်ကသူတို့မိအောင်ဟဲ့မအီးရဲ့အခုထိအကြီးတို့သားမိတွေတို့အိမ်ပြန်မြောက်သေးပါလားမင်းသားပြန်ရောက်ရင်သူတို့ဒီအိမ်မှာပဲနေကြမှာမဟုတ်လားနေမှာပေါ့မောင်ရဲ့မိသားကမင်းနဲ့ခွင့်မနေနိုင်ပါဘူးဒီအမေကိုလည်းဘယ်တော့မှပြစ်သွားမှာမဟုတ်ပါဘူးတို့ရတွင်ထိုနေ့ကအကြီးတို့အိမ်ကမော်တော်ကားလာခေါ်၍မိမင်္ဂလာတောင်လေးစိတ်သို့ပါသွားသည်ကျွန်တော်ကသူတို့နေသွားသောအခန်းကိုရှင်းလင်းလျက်တိုက်ချွေးမှမြေပူပူဝဝလေးတွေကိုတမျောမျောနေခဲ့သည်တို့တော်လေမြေတကောင်ကြော်၌မိတယောက်တည်းသာအိမ်ပြန်ရောက်လာသဖြင့်ဟဲ့မင်းသားဒီညလေးရင်နဲ့ဒီညလေးရင်နဲ့ပါမလာဘူးလားပါပါတယ်မောင်ရဲ့ပစ္စည်းတွေလည်းပါလို့ဝင်းဒါမီယာကအိမ်ကိုလိုက်သွားတယ်နောက်မှအေးအေးဆေးဆေးပြောင်းလာကြမယ်ထင်ပါရဲ့သို့တော့မလာတော့ကြည်ဝင်းဒါမီယာကသူ့ရောက်ခမအိမ်မှာအခန်းတစ်ခုရအောင်နဘေးကအဖီချနေတော့မီးတဲ့ပါလာတဲ့ပစ္စည်းတွေကိုရောင်းချလိုက်တော့3000ခွဲလောက်အဖတ်တင်နေတယ်ဟာဟာကျုပ်သားသည်သူရောက်ကမအီမှာညနေပိုင်းလှသွားပေးပြီ။